င်ကူနိုင်ငံချန်ဂီလီစိတ်မှာစက်တင်ဘာလ13ရက်နေ့နေ့လယ်ပိုင်းကလော်ရီကုန်ကားတစ်ခုအတွင်းမှာရှိတဲ့စက္ကူပြက်စက်တစ်ခုမိလောင်မှုဖြစ်ပွားခဲ့တဲ့အတွက်လေးစက်ရဲ့ခိန်းထဲမှာရှိတဲ့မြေရောက်ခန်းကိုယာယီပိတ်ထားခဲ့ရတယ်လို့သိရပါတယ်။မိငိမ့်သက်ပြီးနောက်မှာတော့မြေရောက်ခန်းနဲ့လေးစက်အရေးပေါ်ဝန်ဆောင်မှုလုပ်ငန်းတွေကိုပြန်လည်ဖွင့်လှစ်ခဲ့ပါတယ်။မိဟာဒေသဆောင်တွေညနေ4နာရီအချိန်မှာလောင်ကျွမ်းခဲ့တာဖြစ်တယ်လို့စင်ကူမျိုးပြကာကွယ်ရေးအဖွဲ့ SCDF ကပြောပါတယ်။မီးယာလော်ရီကားအနောက်ဘက်မှာရှိတဲ့ဆုံးပြပစ္စည်းတွေကိုပါမိဆွဲလောင်ခဲ့တာဖြစ်တယ်လို့သိရကြောင်းစက်တင်ဘာလ14ရက် Channel News Asia သတင်းမှာဖော်ပြထားပါတယ်။ဒီမှာတိတ်ဆောင်ပါ